ဒီနေ့ကတော့စားသုံးသူကာကွယ်ပေးဆိုင်ရာသိပညာပေးဟောပြောပါမယ်။ဒီတော့လာရပ်ကွက်ကလူနဲ့ကျွန်တော်တို့ယုံနေရတော့တော်တော်ပြီးပါတယ်။ဒီနားလေးတွေဆိုကတ်တယ်။ဒါနဲ့ဟိုရှိနေတဲ့ရပ်ကွက်တွေကိုတစ်ခါမှတော့ဒီလိုဟောပြောပွဲမလုပ်ဘူးသေးဘူး။ကျွန်တော်တို့ကတော့စီဝါရေးနဲ့ကုသရေးဝန်ကြီးဌာနစားသုံးသူရဲ့ဦးစီးဌာနကျွန်တော်ကတော့စားသုံးသူရဲ့ဌာနဝဲတာဝန်ကဦးဆောင်ရင်းဖြစ်ပါတယ်။အခုလိုကဒီဟောပြောပွဲကိုတက်ရောက်လာကြတဲ့ဒီပြီးတော့ရပ်ကွက်တွေမှာရှိတဲ့ရမီရပ်ပါတွေကျွန်တော်ဒီဆွေးနွေးဟောပြောမဲ့အကြောင်းကတော့စားသုံးသူကာကွယ်ရေးအကြောင်းတည်ကောင်းရာများရဲ့နောက်တစ်ခုကတော့စားသုံးသူကာကွယ်ရေးဥပဒေကျွန်တော်ဒီနေ့ဟောပြောနေတာပါအဲ့တော့စားသုံးသူကာကွယ်ရေးအကြောင်းတည်ကောင်းရာဆိုပြောတော့မှဆိုကျွန်တော်တို့စားသုံးသူဆိုတာဘာလဲစားသုံးသူကာကွယ်ရေးဆိုတာဘာလဲဆိုတော့အရင်ဆုံးကျွန်တော်ရှင်းပြဖို့လိုပါတယ်နော်စားသုံးသူဆိုတာတော့ကျွန်တော်တို့ဒီဟိုတော့ကုန်စည်ကားမှုဝန်ဆောင်မှုတွေကိုကုန်သွယ်ရောင်းဝယ်မှုအတွက်မဟုတ်ဘူးဟုတ်လားကိုယ်တိုင်သုံးဆွဲတယ်ကိုယ်တိုင်စားသုံးတဲ့လူစားသုံးသူလို့ခေါ်တယ်ဒါနဲ့အဲ့ဒီမှာသူကကျွန်တော်တို့အခုရှိနေတဲ့ပြည်သားတွေအကုန်လုံးကတော့မစားတဲ့လူတယောက်မှမရှိဘူးပုံစားသုံးသူတွေဟုတ်လားဒါနဲ့သူ့မှာနည်းနည်းလေးခွဲပေးထားတာပါလဲဆိုတော့ကုန်သွယ်ရောင်းဝယ်မှုအတွက်မဟုတ်ဘူးတဲ့ဘယ်လိုခွဲပေးထားလဲဆိုတော့ဥပမာဈေးဆိုင်ကိုတယောက်ကတော့သူ့အိမ်မှာချက်ပြုတ်စားဖို့အိုက်ဆန်ဒုတိယတယောက်ကျတော့မဟုတ်ဘူးအိုက်ဆန်ကိုမုတ်လို့ပြန်ရောင်းဖို့အဲ့ညမှာဆိုစားသုံးသူကကိုယ့်အိမ်မှာကိုချက်စားဖို့တော့ဝယ်တဲ့အမျိုးသမီးကိုစားသုံးသူလို့သတ်မှတ်တယ်နောက်တစ်ယောက်ကျတော့ပြန်ပြီးရောင်းဝယ်တော့ဥပဒေဆိုင်ရာကာကွယ်ပေးရေးကျန်းမာရေးနဲ့ဘေးဥပဒေအနေနဲ့ကင်းရှင်းဆိုင်ရာအမခံချက်ပေးယူဆိုလိုပါတယ်စားသောက်တွေကြောင့်ပဲဖြစ်တယ်1985ခုနှစ်မှာမြန်မာနိုင်ငံမှာလူကြီး35မြတ်ရှိတယ်ဥစ္စာပေါ့တက်60အထက်နေရတဲ့သူကလူတရားမှာ15လုံးရှိတယ်။ခု2014နှစ်ခုနှစ်မှာကျတော့လူကြီး52တန်းရှိတာလေတက်60အထက်မှာနေရတယ်နော်။ကျွန်တော်တို့အဓိကတော့ကျွန်တော်သိမ်းဆဲကမှာလာရှိုး special ပန်းကပိဆိုတာတစ်မျိုးရှိတယ်။ဟုတ်ကဲ့ကျွန်တော်သိမ်းဆဲကမှာနောက်ကဥစ္စာပေါ့မြင်းမြန်စီတိုမှုဆိုတာစိတ်နဲ့နော်အဲ့တခုရှိတယ်။နောက်ဆိုတော့စီကတော့အင်းဝါပေါ့နော်နောက်ဟုတ်ကဲ့အခုလက်ရှိမှာအဲ့၃မျိုးပဲတွေ့သေးတယ်ကျွန်တော်တို့တခြားမရှိသေးဘူးဒါရှိုး special ပဲကပိကတော့ကျွန်တော်တို့နှစ်ပတ်လောက်တော့စစ်တယ်နှစ်ပတ်လုံးတော့တွေ့တယ်နောက်တစ်ချိန်လောက်စစ်တဲ့ချိန်ကျအဲ့ဒါမရှိတော့ရင်းမြန်စီတိုးလည်းအဲ့လိုပဲစာသုံးစစ်တဲ့ဘက်မှာကျွန်တော်ရေထွက်တော့တော်တော်များတယ်ကျွန်တော်သိမ်းဆဲခဲ့တယ်နောက်ဘက်တွေမှာတော့ကျွန်တော်တော့တွေ့တော့အဓိကတော့အဲ့ဒါရှိုး special ပဲကပိပုံစံမျိုးအခုနောက်ထပ်ဘက်ကပီတွေပါထပ်အဲ့လိုမျိုးထုတ်တင်နေထပ်တွေ့တယ်ဒီကောင်ကတော့အဲ့အခုစင်းထဲမှာပါလဲတယ်ဒီမှာ large special ဘက်ကပီတွေအောက်ကမြင်းမြန်စီတုံးဆိုတာကျွန်တော်ဟောက်မှတွေ့တာနောက်တစ်မျိုးကတော့စီမှာတော့အင်းဝဟိုဆိုတော့စားသုံးစီရောဆိုတဲ့ဆိုအဲ့တခုတွေ့တယ်သုံးခုပဲတွေ့သေးတယ်လောစင်ဟုတ်လားနောက်တစ်ဆရာကကျွန်တော်တို့ကဥစ္စာပါညာတော့စိုက်ပျိုးရေးနဲ့အဓိကဆိုင်တဲ့ဥစ္စာပေါ့ဟုတ်လားကျွန်တော်တို့စီမှာကဒီမှာပိုးသက်ဆေးသုံးစွဲမှုကတော့တော်တော်နည်းပါသေးတယ်ကျွန်တော်တို့စီမှာအောက်ဘက်မှာဆိုရင်တော့ဒီမြေကြီးတွေပေါ့အလဲရမြေကျွန်တော်ခြံမြေတွေစိုက်ပျိုးတယ်ဒီနေ့မှာစပါးစိုက်လိုက်တယ်သူ့ချိန်ကြာလာတယ်ကျွန်တော်ဘာသုံးလဲယူရီးယားသုံးတယ်ပလဲသူ့ချိန်ဒီနေ့သုံးတယ်နောက်နေ့လည်းသုံးတယ်နောက်နေ့လည်းသုံးတယ်နောက်နေ့သူကဘာလဲဆိုတော့ဒီနေ့စပါးထွက်ကကိုယ်လေအေကကိုဥမာ150ထွက်ပဲနောက်နေ့ကြာရင်လည်းဒီလိုပလဲထားသုံးလို့160ထွက်ပဲနောက်နေ့ကျတင်း90ထွက်အဲ့နောက်တစ်နေ့ကျပြန်ပြုတ်ကြတယ်ဆိုပါတော့ကျွန်တော်တို့ကမြေကိုမပြင်မဲနဲ့တောက်လျှောက်သုံးလာဒီမြေကကြာမြေချင်းနဲ့ပေါက်လာတယ်ဒီဥစ္စာဒီမြေရဲ့ဒီဥစ္စာပေါ့ဒီအပင်ကိုကျွန်တော်ပံ့ပိုးပေးနိုင်တဲ့အားဘေးဘေးနဲ့မရှိတော့ကျွန်တော်အောက်ကမှဆိုရင်ဒီတော့မြေကိုပြင်တယ်ဘာလို့ကြာဆိုလဲထဲမှာဆိုဒီမှာလည်းဒီသုံးတဲ့တိုင်းမြေကိုမီးရှို့တယ်ပေါ့ဒီမီးရှို့တယ်စိုက်ကင်းတဲ့မှာပေါက်ရိုးတွေချတယ်မီးရှို့တယ်အဓိကတော့ကျွန်တော်တို့ကပြာလို့ရှင်နောက်တစ်မျိုးကတော့ထဲဖို့ကကျွန်တော်ထုံးပါကျွန်တော်တို့အဓိကတော့စိုက်ပျိုးရေးရောဒီနဲ့ကွင်းစင်းပြီးလိုက်ဟောမယ်ကျွန်တော်ဒီတဲ့တစ်နှစ်တန်ဒီမှာအခုလည်းတေးကတော့အထုံးတော့မှ2လောက်တော့ထဲမှာပြာတော့ဘယ်လောက်တော့ထဲမှာအဲ့ဒါမှတော့ဒီမြေရဲ့ပြီးနဲ့ပြန်ပြီးကျွန်တော်တို့ဒီယူရီးယားတွေနောက်ပိုးသက်ဆေးတွေဒီတန်အောင်ခံနိုင်မှာဖြစ်တယ်ကျွန်တော်တို့ဒီပိုးသက်ဆေးဆိုလည်းကျွန်တော်တို့ကဒီမှာတိတ်ပြီးသုံးဆွဲတာမရှိသေးဘူးကျွန်တော်အောက်ဘက်မှာဆိုရင်ပိုးသက်ဆေးကတစ်ပတ်ကိုတစ်ခါဖြန်းတာခொနည်းတစ်ပတ်တိုင်းမှာဒီအသီးနှံတွေဖြန်းလာတယ်
အချမ်းရတဲ့ကိုဖူးရောက်လိုက်တာပဲအားကြောင့်လူတွေကျွန်တော်ကဒီပိုးသက်ဆေးကိုထိခိုက်တာနောက်ပြီးတော့ဆောစောဒီပိုးသက်ဆေးကြော်ညာဆောစောကဒီဝန်ဆောင်မှုကဏ္ဍမှာကျွန်တော်ပြောခဲ့တယ်မင်းသားမင်းသမီးတွေကတော့ပိုးသက်ဆေးကြော်ညာဘုံလေးတွေကိုင်ပြီးတော့ကပြလိုက်ဖြန့်ပြလိုက်လုပ်တယ်အမှန်ကျွန်တော်တို့အောက်ကမှလည်းအဲ့လိုသူတို့လိုပဲကျွန်တော်တို့ကသူ့ရဲ့တကယ်ကြော်ညာမှာလက်အိစွပ်ပါဝေးဝပါအောက်မှာဖဏတ်ကိုဘလို့သူတိုင်းဖုံးတာဖဏတ်တွေကအရှိဘလို့စီးရမယ်သူစီးကမ်းချက်မှာပါပြီးသားကျွန်တော်တို့ကတော့ဒီထုံးစံတိုင်းပဲလွယ်ကူပဲကောက်ပြီးဒီတိုင်းကောက်ဖြန်းဥဒ္ဒစေတီကနေကြောအောက်ဆင်းချို့ဆိုဒီခင်းထဲမှာလဲပြီးတေးတယ်လို့မသိဘူးအဲ့လိုမျိုးတွေအများကြီးတော့တွေ့ရတယ်အဲ့တော့ဟိုကြော်ညာတွေကလည်းဒီလိုပဲလိုတကူကြော်ညာပြလိုက်တယ်နောက်အဲ့လိုကြော်ညာမျိုးတွေကကျွန်တော်တို့ကဟိုပိတ်ပင်တင်မှာလဲဆိုပြီးကျွန်တော်တို့တင်ပြလာတယ်မှာရှိတယ်ပြကိုလည်းမတော်ဝင်များကြီးရှိတယ်လို့ကျွန်တော်ထင်ဟုတ်တယ်ဗျကျွန်တော်နားလေးလုံးလည်းမရဘူးဟုတ်တယ်စားသုံးလို့ခလေးဒီဘာမှဘူးတိမောက်ထိတယ်ဟုတ်တယ်ဗျသူတို့ဘာမှမသိဘူးဟုတ်ကဲ့သူတို့မီနဲ့ဝဲတာပဲသူတို့ဘာမှမသိဘူးအဲ့ဒါကြောင့်ဒီကလေးများကသူတို့ကြိုက်တာမဝဲဖြစ်အောင်ဟုတ်ကဲ့ဒီအစိုးရကတော့ကျမ်းမာတန်ဆိုတော့အစားအစာများကိုတာစိုက်ပေါ်မှာတင်ရောဟုတ်ကဲ့မရဘူးလားဟုတ်ကဲ့အဲ့ဒါကျွန်တော်ရှင်းပြပါမယ်တော့ပါတော့ကျွန်တော်တို့အခုဆိုရင်ဒီဟို FDA နဲ့ပူးပေါင်းပြီးတော့ဒီအစားအသောက်တွေပေါ့အစားအသောက်ထုတ်လုပ်တဲ့မှန်များ FDA ရဲ့ထောက်ခံချက်ပါမယ်ပထမဆုံးတစ်ချက်ဆိုတော့ပြောတော့အစိုးရကနေပြီးတော့စီစစ်မှာပေါ့အဲတော့ဒါနဲ့အခုလက်ရှိအနေအထားဆိုရင်တော့ဒီရှိနေတဲ့ပစ္စည်းတွေအကုန်လုံးကတော်တော်များများတစ်စိမ့်မပါဘူးဆိုတော့ပြောလို့ထုတ်လုပ်တဲ့ရစဲမပါဘူးကုန်ဆုံးတဲ့ရစဲမပါဘူးဟုတ်လားဒီကျန်းမာရေးဝန်ကြီးဌာနရဲ့ထောက်ခံချက်မပါဘူးဒီတိုင်းနဲ့ထုတ်နေတဲ့ပုံပစ္စည်းကကျွန်တော်တို့ဒီအခုရှိတဲ့ဒီဆိုင်ရန်တွေမှာဆိုအများကြီးဒီဟာတွေအများကြီးဖြစ်တယ်ကျွန်တော်တို့ကအားကြောင့်လို့ဒီဟာတွေကိုကျွန်တော်တို့နိုင်ငံခြားပဲတွင်ကျွန်တော်တို့ဒီ2016ဒီဧပြီလ1ရက်နေ့ကနေစပြီးတော့ဒီကုန်ပစ္စည်းတွေနဲ့ပတ်သက်လို့အမှတ်တစိမ့်နဲ့ရေးသွင်းအမှတ်ခံချက်တွေနဲ့လုပ်ဖို့အတွက်ကိုဒီကျန်းမာရေးဝန်ကြီးဌာန FDA ကနေပြီးတော့အခုလည်းအင်တာနက်လိုက်လုပ်နေပါတယ်။အဲဒါဆိုကျွန်တော်တို့ကလည်း